ဒီမှာပွိုင်းလေးတစ်ခုရှိရဲဆိုတော့ကျွန်တော်ဒီပွိုင်းလေးလုပ်နေလိုက်ရင်ဒီမှာကျွန်တော်တို့မြင်ရမှာဟိုမရှာမင်တက်ပေါ့เนาะဒီအကြောင်းလေးကိုကျွန်တော်ရှင်းပြခြင်းနဲ့အခုဒီမရှာမင်တက်ကိုကျွန်တော်တို့ကကလစ်တစ်ချင်းနေလိုက်မယ်ဆိုလို့ရှိရင်အားရတွေ့ရမယ်ဆိုတော့ဒီမှာမရှာမင်လုပ်မှာပေါ့เนาะဒီမှာဆိုလို့ရှိရင်ဒါကတော့ကျွန်တော်တို့ဒီပိုလီဂွန်လေးပေါ့เนาะ
ก็ตัวที่เนี่ยเนี่ยเดี๋ยวทําแล้วดีมาไปเลยอยู่พี่แล้วมาจํานวนเราที่เนี่ยมาเท่าไหร่มั้ยบางมาเท่าไหร่มั้ยส่วนที่ไปเลยเนี่ยอย่างตําบูก็ ဒီမှာသူတံပိုးဝင်လာပြမယ်ယူတီအမ်ဆိုရှင်တော့ဒီလက်လောင်တံပိုးကဒီတံပိုးနဲ့တုံးလို့ရတယ်ဒါကိုကျွန်တော်တို့တခြားနေရာမှာတုံးနေတယ်ဆိုရင် ကိုကြိုက်တဲ့ပုံစံကိုတောင်းပေးလို့ရအောင်အပလိုင်းလုပ်ပေးလိုက်ရင်ကျွန်တော်ကဒီမှာဆိုလို့ရှိရင်ဒီပွိုင်းကလေးရဲ့တန်ဖိုးကိုပြန်ပြပေးတယ်ဒါကိုကြိုက်တယ်လို့ဒီမှာပြန်ထည့်လို့ရတယ်အောက်ဘက်ကိုလာပြတယ်ပေါ့နော်ဒီလိုကိုယ့်ရဲ့ကိုယ်ဆွဲကိုထောက်တဲ့နေရာကိုဇုံဆွဲကြည့်နေတယ်ဆိုဒီဘက်ကဇုံဆိုတဲ့ပက်တန်လေးကိုနေပြီးတော့မှ ကျွန်တော်တို့ကသူ့ရဲ့အစ်စတန်ကိုပေါ့နော်ကော်ဒီကော်တမားတော့ဒီလောက်ဝေးရတယ်ကိုယ်ထောက်လိုက်မယ်ဆိုလို့ရှိရင်သိမသေးကြဘူးဆိုလို့ရှိရင်ဒီမှာကိုယ်ဇုံဆွဲကြည့်မယ်ဆိုရင်ဇုံကိုသူ့နေရာကိုအလက်စင်တာကြားသွားတယ်ပေါ့နော်ဒီဟာနောက်တစ်ခုကျွန်တော်ရှင်းပြချင်တာကဒီ ရှိမယ်မန်မန်လေးအောက်လေးအောက်ကိုလေးအောက်ကိုကျွန်တော်တို့ A4 ဒီမက်စကေးကိုပဲယူမလားကျွန်တော်တို့ကဒီမက်အစ်စတန်ကိုပဲယူမလားပြီးရင်တော့ကိုယ့်ရဲ့ဖို့စကေးကိုထားနေတဲ့ဖို့စကေးဆိုတာတော့အမှကိုယ့်ကကနန်းကိုကြိုက်တဲ့ကိုယ့်ရဲ့စကေးကိုကိုရိုက်ထည့်ပြီးတော့မှတုံးမလားအမှကားရင်ကိုကားရင်ဆိုတာကြတော့ကားရင်ကလေးဆိုတော့နှိမ့်လိုက်ရင်တော့ဒီအခုလက်ရှိစကေးကိုသူကဒီပုံမှာလာပြီးတော့မှသူ့အော်တိုရိုက်ထည့်ပြီးတော့မှဖြစ်တယ်ကားရင်ကလေးနှိမ့်လိုက်ရင်အ
ဒီမှာကျွန်တော်တို့ကမြေပုံတစ်ခုကိုရပြီဆိုလို့ရှိရင် print ထုတ်ခြင်းနဲ့ဆိုရင်ဒီ print လေးကိုနေလိုက်ရအောင်เนาะဒီမြေပုံ
အခု PDF format နဲ့ကျွန်တော်ရေးချင်တဲ့ format နဲ့ထွက်လာမှာဖြစ်ပါတယ်ကျွန်တော်တို့ကအခုဆိုရင်ဒီမျိုးလေးကိုကျွန်တော်တို့က print ထုတ်ချင်တယ်ပေါ့နော်ပြောဆိုရင် map title ကိုကျွန်တော်တို့ကနောက်ဆက်နေနောက်ဆက်လေး population census ပေါ့နော်ဒီမှာတော့ A4 portrait နဲ့ပဲထုတ်မယ်ဒီမှာ advanced ပါဆိုရင်ကျွန်တော်တို့က mask ဒီ UU mask ကိုပဲထုတ်မယ်ဆိုလည်းရတယ်ဒါမှမဟုတ်ရင်ဒီ full scale ဆိုတော့ကိုက scale ပေါ့နော်ဒီအခုလောလောဆယ်ဒီလောလောဆယ်ရှိတဲ့အဲဒီ mask ကိုပဲကျွန်တော်တို့ကထုတ်မယ်အဲဒီကိုပြန်ချင်းရအောင်ပါနော်ပြီးရင်ကျွန်တော်တို့ကအာ show လေးပဲဒီပဲထည့်မယ်ဒီအရည်ကျွန်တော်တို့မပြောင်းလို့မဟုတ်ဒီတိုင်းပဲထားပြီးတော့မှကျွန်တော်ကဒီမှာ print ကိုကျန်နေကြည့်လိုက်မယ်ဆိုရင်ဒီမှာဘယ်ဆိုကျွန်တော်တို့ကဒီမှာ PDF ကိုတွေ့ပြီပေါ့နော်ဒါလေးကိုကျွန်တော်တို့ချက်နေကြည့်လိုက်မယ်နေကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော် PDF format နဲ့ဒီမျိုးတစ်ခုပေါ့နော်ကျွန်တော်ထွက်လာတော့တွေ့ရမှာဖြစ်ပါတယ်ဒီချင်းကျွန်တော်တို့လုပ်ထားတဲ့ note select population census ဒီမှာတိုက်တယ်ပေါ့နော်တိုင်းတဲ့ဒီမှာသူရဲ့အဲ legend ပေါ့နော် legend နေပါမယ် scale bar လေးပါမယ်ဒီမှာဆိုရင် source ပေါ့နော်ဒီမှာသူရဲ့ meta data လေးပါမယ်အဲအဲ့လိုပေါ့နော်ဒီလိုမျိုးလေးတကူကိုကျွန်တော်တို့ကအဲဒီကနေအမေတို့ကိုအာတွားပြီးတော့ထုတ်လို့ရတယ်လာလို့ဆိုရင်ကျွန်တော်တို့ဒီစောင်းနာပုံကိုကျွန်တော်စိတ်ကြိုက်မဖြစ်သေးဘူးပေါ့နော်စိတ်ကြိုက်ရသေးတယ်နောက်ထပ်ကိုယ့်ရဲ့ zoom ကိုနည်းနည်းလေးပြန်ချုပ်ပြီးတော့မှဒီမှာ paint ကိုတစ်ချက်ထပ်နေကြည့်မယ်ဟုတ်ဆိုရင်ကျွန်တော်တို့တစ်ခုတည်းထည့်လာရဖြစ်တယ်အဲ့ဒါကိုကျွန်တော်ပြန်နှိပ်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်နောက်ထပ်ထုတ်ထားတဲ့ zoom extender ပေါ့နော်ဘုံတော့ဘုံထပ်ထွက်လာဖြစ်တယ်တကယ်လို့ကိုယ်ကြိုက်သွားဆိုရင်တော့ဒီမှာတော့ကို save လုပ်လိုက်ရင် download ဆက်လို့ရပါဖြစ်ပါတယ်ဒါကတော့ဒီ print လုပ်တဲ့အချိန်မှာကျွန်တော်တို့ဟိုမြင်ရတဲ့ဟာပေါ့နော်ဒီမှာတော့ကို data ကိုထည့်ပြီးတော့လည်း print ကိုထုတ်လို့ရတယ်ဒီဟိုဘာလဲပါ့မနော်ဟုတ်ဆိုရင်ကျွန်တော်ကဒီမှာမြေပုံလေးတခုကျွန်တော်ပြင်ထားရပါတော့ဒီမှာကျွန်တော်ပိုင်လေးတွေထည့်ထားတယ်ပိုင်လေးတွေထည့်ထားတော့ဒီ editor ကနေကျွန်တော်ရရောင်းတဲ့ project villages ပေါ့နော်ကိုယ့်ရဲ့ point ကိုဒီမှာရောင်းတဲ့ project villages ကိုကျွန်တော်ကအာတင်ထားတယ်ကိုယ့်မှာရှိတဲ့ project villages လေးတွေပေါ့နော်တင်ထားတယ်ပြီးလို့ရှိရင်အဲ့ဒီရဲ့ point လေးတွေမှာမှကျွန်တော်ကဒီ join two ကိုတုံးပြီးတော့ point ကိုတုံးပြီးတော့မှဒီမှာကျွန်တော်ဖဲရလေးဟိုဟာလေးတွေကျွန်တော်ထည့်ပေးထားတယ်ဒီဟာလေးတွေထည့်ပေးတယ်ပြီးလို့ရှိရင်ကျွန်တော်ကဒီဟာမှာဆိုရှင်ဒီမှာ test ပေါ့နော် test ကိုတွားပြီးတော့မှ test ကိုတွားပြီးတော့မှကျွန်တော်ကဒီရွာနဲ့မဲလေးတွေကိုကျွန်တော်ထည့်ပေးထားတယ်ရွာနဲ့မဲလေးတွေကိုထည့်တယ်ပြီးရင်ကျွန်တော်ကဒီမှာဒီနားလေးတွေဆိုရှင်ကကိုယ့်ရဲ့ interest ပေါ့နော်ဒီမှာဆိုရင်တော့မှာသူ payment တော့ရှိရဆိုဒီမှာတော့ account လေးတွေပုံစံ icon လေးတွေလည်းထည့်လို့ရတယ်ဒီ point data ကိုသူကကျွန်တော်ထည့်ပေးထားတာဒီမှာဆိုရင်ဒီနားမှာဆိုရင်ဒီမှာ face တွေပါတယ်ငားတွေပေါ့ကွန်တာရှင်လုပ်တာတော့ပါလို့ဆိုရင်ဒီနားမှာလည်းကျွန်တော်ထည့်ပေးထားလို့ရတယ်ဒီလိုပုံလေးထည့်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ကဘာလို့ဘာလို့ဒီမှာဆိုရင်ကျွန်တော်က route တွေ route layer ကိုကျွန်တော်ကဝင်ပေးထားတယ်ပေါ့နော်ဒီမှာဆိုရင် route layer ကိုကျွန်တော်ကဝင်ပေးထားတယ် route layer route layer ကျွန်တော်ဝင်ပေးထားတယ် route ကဲလို့ route layer ကိုကျွန်တော်အပေါ်တက်ချင်တယ်ဆိုရင် move app ဆိုပြီးတော့အပေါ်တော့လို့ရတယ်ဒါဆိုရှင်ဒီ point လေးတွေနဲ့ဥမာပြောတာပါเนาะမလို့ပါဆိုလို့ရှိရင်ဒီ layer ကိုအပေါ်မှာထားလို့ရှိရင် layer ကိုအပေါ်မှာထားပြီးတော့လည်းလုပ်လို့ရတယ်ဒီမှာတော့အခုဆိုကျွန်တော်ကဒီမှာကိုယ့်ရဲ့ဒီ level လေးတွေပေါ့เนาะ level လေးတွေ join level လေးတွေကျွန်တော်ထည့်တယ်အဲဒီ drawing ကနေပဲကျွန်တော်တော့ပြီးတော့ပါကျွန်တော်ထည့်ပေးတယ်ပြီးလို့ရှိရင်ဒီ point လေးတွေကိုကျွန်တော်ဟိုထည့်ပေးတယ် point ကလူရှိပြီးသား point ပေါ်မှာကျွန်တော်ကထည့်ပြီးတော့မှအယောင်လေးကိုဟိုလင်းနေခြင်းတော့ဒီဟာလေးပဲပိုင်းကိုတုံးပြီးတော့ကျွန်တော်ထက်ထည့်ပေးထားတယ်အဲအဲ့ဒါပြီးလို့ရှိရင်ကျွန်တော်အခုဆိုရှင်မျိုးလေးမျိုးပြီးတော့ဆိုကျွန်တော် print ထုတ်တော့မယ်ပေါ့နော် print ထုတ်မယ်ဆိုရင်ကျွန်တော်က print definition ကိုတွားမယ်တွားပြီးတော့မှ print မှာကျွန်တော်တို့ကဒီမှာဒီကငါ project villages ပေါ့နော် project villages ໃຊ້ထည့်မယ်ပြီးရင်ကျွန်တော် A4 ပဲထားမယ်PDF format ပဲထားမယ်ဒါ advance ဒါကတော့ကိုကြိုက်တဲ့ဟာပေါ့နော်ကျွန်တော်ဆိုရင် 4K နဲ့ကျွန်တော်ငါးသိန်း K နဲ့ကျွန်တော်ဒီဟာလေးကိုကျွန်တော်ပုံထုတ်မယ်ဒါကို
ပထမတော့စမ်းကြည့်ရတာပေါ့နော်ကိုကလည်းကိုယ့်ရဲ့ map extend နဲ့ပုံထွက်လာမယ့်မြေပုံနဲ့ပုံကောင်းကလေးထွက်လာကြတယ်နော်ကိုကပြေးပြေးချင်းအဲဒီကစုံဆွဲကြည့်လိုက်ဟိုဘက်ပြေးပြေးညာရွှေ့ကြည့်ပြီးတော့ကျွန်တော်ကလုပ်လို့ရတယ်ရှိုးလေးပဲထည့်မယ်လေဗယ်လေးပြမယ်ဆိုတာထည့်ပြမယ်ဒီမှာဆိုရင်တော့ဒီမြို့တွေရဲ့လေဗယ်လေးကိုပဲကျွန်တော်တို့ကရှိုးလေးပဲတအားအောင်ထားလို့ရှိရင်တော့ဒီမြို့
ကိုယ်ဆိုရင်ကျွန်တော်တို့ ไฮไลท์เพจก็ได้เนาะไฮไลท์เพจก็ได้ဆိုရှင်ကျွန်တော်ကဒီဟာကိုရေမျိုးကလီးယားဟိုမှာပြီးရင်ကျွန်တော်ဒီချက်ရပါရေကိုအဲဒီချက်အက်ဒရက်ဆိုဒီကျွန်တော်ပြင်တော့ကျွန်တော်ထပ်ပြီးပြင်ထပ်ထုတ်ကြည့်မယ်ဆိုဆိုရင်ဒီမှာရပြီเนาะဒါဆိုကျွန်တော်ဒီချက်ပြန်ဖွင့်ကြည့်မယ် ဟာဒီမှာအားသုံးရှင်တော့ကျွန်တော်ဒီမှာ highlight လုပ်ထားတာလေးနဲ့ကျွန်တော်တို့ဒီပါလေးတွေနဲ့အဲကျွန်တော်တို့မျိုးပုံတစ်ခုပေါ့နော်ဒီမှာဆိုရင် scale bar ပါမယ်ဒီမှာ scale bar ပါမယ် text scale ပါမယ် scale bar ပါမယ်ဒီမှာ data ရဲ့ဘာလို့နော်မိသားစုတွေပါမယ်ဒီမှာသူရဲ့ legend တွေပေါ့နော်ဆိုတော့ဒီလိုမျိုးပုံလေးကိုကျွန်တော်တို့ကထုတ်ပြီးတော့မှာထုတ်လို့ရတယ်ဆိုတော့ကျွန်တော်ကပြပြပြဖြစ်ပါတယ်